ဒီအောင်နဲ့နော်ကျွန်တော်ဒီမှာဟွာလေးချထားပေးမယ်ဝင်ဝင်တဲ့နေရာကိုရမယ်ပေါ့နော်โอเคအဲ့နလေးရချီလိုက်ရရသိပါတယ်မွေအေးဩလေးတယ်လေးတယ်ဟာဝင်လို့ရှင်အခုရပါမယ်ပေါ့နော်ဒါကုန်သွားလို့ရှင်နောက်တစ်ခုအစားထိုးပေးမယ်ဒါကြီးတော့ဒီတန်းဝင်သွားတိုက်စီဒီတန်းဝင်တန်းတန်းတမျိုးစီတာပြီဒီနားဆိုအဆင်ပြေလားဝေးလားဝေးဝေးလာဝင်နေဝင်နေဝေးဝင်နေတော့ဒီစီပဲနော်ဒီစီပဲခုနကပြန်သားလိုက်ထောက်လို့ရလားကိုထောက်လို့ရတယ်ဒါထောက်လို့ရဘာထောက်လို့ရဘာကြည့်တော့လဲဒီကောမရဘူးဒီကောမရဘူးဝင်နေနေအောင်ရအောင်နော်နာမီကြောင့်လည်းကိုကလည်းကိုလုံးမကိုရမှာလို့တော့အော်စိတ်ဆူဆူပေါ့
လေးလိတ်กว่าလေးရရောလေးကွာတော့လေတနေ့မှာတော့ဒါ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 တော့လေးသားဆိုနေရစိတ်လေးရှော့တော့မှရပါဘူးဟာမပြီးလို့လဲရတယ်เนาะငါတို့ဆက်ရသေးတယ်ဟိုတရောင်းပြေဝံပြောเนาะတရောင်းပြေဝံပြောဟာဒီကုန်ပြီလားနင်းနေနေပါတယောက်ပဲကြမှာတော်နေတယ်ဟာကျွန်တော်တို့လိုက်ဆက်ရအောင်ဟာလေလပါရပြီဟာဒီလေဟာလပါတပတ်ဟာငါတို့လည်း၎င်းနဲ့ထုတ်ရ යි ခွာငါတို့ဘက်ကလည်းအဲရေရွတ်ပြီးပြီတော့ဒီငါပြင်းနေတာရာဒီဆက်လိုက်တယ်ဟာဟာကြာကြာဆက်လိုက်ခွာဟာဟာတော့တက်ကြအောင်လက်ကြံအကုန်ဖြတ်လိုက်မယ်အဖွဲနှစ်ဖွဲကကိုသားပြုတစ်ယောက်ယူငါလုံးပြစ်လို့ရမယ်ဝင်လို့ရှိရင်ကျွန်တော်အကုန်ပြေးမယ်ကိုသားပြုတစ်ယောက်ယူလိုက်တစ်ဖွဲကျွန်တော်လည်းငါလုံးကမလုံးလားတက်လို့ငါလုံးပြေးရင်အဲ့ပါငါလုံးပြေးမှအလုံးများအလုံးများဝင်ပြီးလို့အလုံးများအဖွဲအကုန်ပေးမယ်အလုံးများအဖွဲကိုငါလုံးပြေးရတယ်အေးဒါရောဒါရောတစ်ယောက်ပဲတော့တစ်ယောက်အကုန်အကုန်ပါတိုက်တဲ့ไก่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 ဟုတ်တယ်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 တလုံးလေးပဲအဲတလုံးမဲ့တလုံးမဲ့အဲဟုတ်ဟုတ်ဟဲ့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 ကြောက်တယ်ကြောက်မိတာတော့မဟုတ်ပါဘူးဘယ်လိုလဲရှိသေးတယ်စီးလိုက်ပဲတိတ်တယ်ဒါတော့နားတော့မဟုတ်ပါလားမဟုတ်ပေါ့ပေါ့လိုက်ဓာကြီးပဲဆန်နေလေးမဟုတ်ပါလားဒါပဲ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 မဟုတ်မဟုတ်ပေါ့တယ်မဟုတ်ပါလားအော်ငါလည်းဆက်လိုက်ရှိတယ်ဆက်လိုက်ဆက်လိုက်လည်းဆက်လိုက်ကြပါမဟုတ်ကော်ပြီးပါလားမဟုတ်ပါလား